ုချင်းကတော့တိလရေမပီတရားထိုင်ရမယ့်အချိန်ဖြစ်ပါတယ်သူတို့ကြောင့်မိမိရဲ့ဣရိယာပုဂ္ဂိုလ်ထိုင်ခြင်းဣရိယာပုဖြင့်ကြာရှည်လေးမြတ်စွာထိုင်နေသောဣရိယာပုဖြစ်သောပြောင်းရွှေ့ပြီးတော့ထိုင်ထားလိုက်ကြပါပဏ္ဏကအာပုံစိတ်တော်ဥဆုံးကာယံပဏိဒါယပရိမုခံတတိံဥပတပိတဝါဆိုတဲ့ပါဠိတော်နဲ့အညီထာဏိဣရိယာပုဂ္ဂိုလ်အချိုးအစားပြည့်ပြည့်ကျန်းသာစွာထိုင်ပြီဆိုရင်တတိံတတိကိုဥပတပိတဝါပြထားလိုက်ပါတတိထားလိုက်ပါလို့ပြောတယ်ဘယ်ပေါ်မှာတတိထားရမှာလဲလို့မေးလို့ရှိရင်ဝင်လေလေဝင်လိုက်ဝင်လေပါလားလို့တစ်ပင်လိုက်ထွက်လေလေထွက်သွားရင်လည်းပဲထွက်လေပါလားလို့တစ်ပင်လိုက်ပါဝင်လေဝင်တိုင်းတိထွက်လေထွက်တိုင်းတိဝင်လေတိထွက်လေတိလေကျောစာတိပါဘုရားရှင်ကိုရောင်မြတ်ကြီးကတမာဒိန်ဘိက္ခဝေဘာဝေထဘိက္ခဝေခြေသားခြေသမီးတို့တမာဒိန်တမာတိကိုဘာဝေထရှိဥစွာပွားများကြစမ်းမှာကွာ။ဘာဖြစ်လို့တမာရိတီထောင်ခိုင်းတာလဲလို့မေးရင်တမာတိတော်ယထာဘုဒ္ဓံပသနာတိတမာရိတော်တမာရိတီကြီးနေတဲ့ယောဂိမတ်တယ်ရင်ယထာဘုဒ္ဓံခန္ဓာကပြောသမျှကိုဟုတ်တိုင်းမှန်စွာသိရမှာဖြစ်ပါတယ်သူတို့ကြောင့်တမာရိတီထောင်ပေးရတာဖြစ်ပါတယ်ပါဠိတော်ကြီးကမြတ်စွာဘုရားဘာပြောတယ်လဲဣဒ္ဓဘိက္ခဝေအရိယတာဝကောဝေဒနာယပိစိတ်တတမိံပိရူပတမိံပိအနိစ္စနုပတ္တိအနိစ္စတင်ကြီးအနိစ္စပฏิတံဝေတီတတတံတမိတံအဘောကိဏံစေတတအဓိမုစ္ဆမာနောပညာယပရိယောဂဟမာနောသောအတဝနံခယာအနာတဝံစေတောဝိမုတ်တေပညာဝိမုတ်တေဒေတိဝဓမ္မေပဝတိတိပါဠိတော်ကဒါကိုမြန်မာလိုပြောရမယ်ဆိုရင်ချက်သားချက်သမီးတို့ရေမင်းတို့ရဲ့တဏ္ဍာမှာဘယ်ဓမ္မလေးပဲပေါ်လာပေါ်လာပေါ်လာတဲ့ဓမ္မလေးတွေအပေါ်မှာအနိစ္စလို့ရှုပေးပါဆိုလိုတာကတော့ယောဂီတွေရယ်ဝင်လေလေးဝင်လိုက်အဲ့ဒီဝင်လေဆိုတဲ့ရှုစိတ်ကလေးဟာလည်းပဲအနေစာပဲရှိုင်းနေတဲ့အချိန်မှာရှိုက်စိတ်ကလေးဆိုလည်းအနေစာပဲသူကဘာဖြစ်လို့အနေစာလို့ရှုအနေစာလို့မှတ်အနေစာလို့တိတ်ခိုင်းရတာတော့လို့မေးရင်ဖြစ်ပြီးပြတ်မှာတေချာလို့အနေစာရတာလေးပေါ်လာရင်လည်းပဲဖြစ်ပြီးပြတ်မှတေချာတယ်။အောက်နာလေးပေါ်လာရင်လည်းဖြစ်ပြီးပြတ်မှတေချာတယ်။လှုပ်ကနဲပေါ်လာရင်လည်းပဲဖြစ်ပြီးပြတ်မှတေချာတယ်။ရှုစိတ်ကလေးပေါ်လာရင်လည်းဖြစ်ပြီးပြတ်မှတေချာတယ်။ကြားစိတ်ကလေးပေါ်လာရင်လည်းဖြစ်ပြီးပြတ်မှတေချာတယ်။ဒါကြောင့်ဘယ်ဓမ္မလေးပဲပေါ်ပေါ်ရုပ်ပေါ်ပေါ်ဝေဒနာပေါ်ပေါ်စိတ်ပေါ်ပေါ်မြတ်စွာဘုရားက
အနေစားလို့ရှုအနေစားလို့နှအနေစားလို့တိအဲ့ဒါသူဘာဖြစ်လို့အနေစားလို့တိခိုင်းတာလဲလို့မေးရင်ဖြစ်ပြီးပြက်မှတေချာလို့ဒါပြန်ပေါ်လာကြတဲ့ကိုကအနေစားဘယ်စိတ်ကလေးပေါ်လေပေါ်လာတဲ့စိတ်ကလေးမှန်တယ်မြတ်အနေစားဘာဖြစ်လို့အနေစားလို့ပြောတာလဲဖြစ်ပြီးပြက်မှတေချာလို့ဖြစ်ပြီးပြက်မှတေချာလို့အနေစားဒါပြန်ယောဂတို့ဘုန်းကြီးတို့တဏ္ဏပေါ်လာတဲ့တရားလေးထိုင်နေရှုနေရှုစိတ်ကလေးပေါ်နေအဲ့ဒါအနိစ္စလေးပဲရှုစိတ်ကလေးပေါ်နေအနိစ္စလေးပဲလှုပ်ကနေပေါ်သွားတယ်အနိစ္စလားကျင်ကနေပေါ်သွားတယ်အနိစ္စလားအောင့်နေပေါ်သွားတယ်အနိစ္စလားဒါပြန်လို့အနိစ္စလို့ပြောတာလေဖြစ်ပြီးပြက်မှတေချာလို့ပြက်သွားမှအနေစာလားမဟုတ်ဘူးပေါ်လာကြတဲ့ကိုကအနေစာမပြက်ခင်ကိုကအနေစာဘာဖြစ်လို့လဲဖြစ်ပြီးပြက်မှတေချာလို့ဒါကြောင့်တို့ယောဂီများကရှုနေတဲ့အချိန်မှာရှုစိတ်ကလေးကဒါအနေစာလေးပဲပေါ်လာတာကအနေစာဝင်လေလက်ကုန်သွားရင်ရှုစိတ်ကလေးမရှိတော့ဘာလို့မရှိတာပြက်သွားလို့မရှိတာပေါ့ပြက်သွားတာဘသူရဲ့သဘောတော့အနေစာရဲ့သဘောပေါ့ပေါ်လာတာကအနေစာပြက်သွားတာကအနေစာရဲ့သဘောပေါ်လာတာကအနေစာပြက်သွားတာကအနေစာရဲ့သဘောသဘောဆိုတာကလက္ခဏာမှတ်ထားဟိသဘောဆိုတာကလက္ခဏာပေါ်လာတာကအနေစာပြက်သွားတာမရှိတာကလက္ခဏာပေါင်းလိုက်တော့အနေစာလက္ခဏာအဲ့ဒီပေါ်တာလဲတိပြက်တာလဲတိနှစ်ချက်လုံးကိုတိလိုက်လို့ရှိရင်တိလိုက်တာကညံအဲ့ဒီညံကိုအနေစာလက္ခဏာညံလို့ဒီလိုခေါ်ပါတယ်တတိတာဝရိယဆက်လှုပ်ကနေပေါ်သွားတာကအနေစာအဲ့ဒီသဘောလေးမရှိတာကလက္ခဏာတိလိုက်တာကညံပေါင်းလိုက်တော့အနေစာလက္ခဏာညံဒါကိုအနန္တသခင်ကြည့်လို့ရှင်မဂုတ်ဆရာတော်ဘုရားကြီး26:60မှာရှင်ခေမကဥပမာပြအနေစာနဲ့အနေစာလက္ခဏာတရားတော်ဆိုတော့ဘုရားကြီးကျေးဇူးပြုထားပါတယ်တတိထာဝရိယဆိုင်ပညာနဲ့ကြည့်ယောဂိတို့အနေစာလက္ခဏာဉာဏ်ဟာဘယ်လိုမြင်မှရမယ်ဆိုတာကိုယောဂိတို့ကျေးဇူးဆက်နေပါတယ်ဒီဉာဏ်လေးပိုင်နိုင်နိုင်ရဖို့သူများပါးစပ်လက်မဆုံးပါနဲ့ဘုန်းကြီးတို့ဟောပေးယုံပြောပေးယုံယောဂိတို့နာယူယုံတရားနာယင်သိယုံနဲ့ဒီလက္ခဏာဉာဏ်ကမရသေးပါဘူးခန္ဓာကပြတာကိုကိုယ်တိုင်မြင်မှသာလေကိုယ်တိုင်ဆုံးဖြတ်နိုင်မှသာလေဒီညာဟာမိမိရှင်ထဲမှာရောက်มาရမှာဖြစ်တဲ့အတွက်ဒိဋ္ဌဓမ္မောပတ္တဓမ္မောဝိတ္တဓမ္မောတိဏ္ဏဝစီကိသောလို့ဘုရားဝိပဿနာခွင့်ငါခုနှစ်ချက်မှာဒီလိုလာပါပဲဒါကြောင့်ဒုမိတုပ္ပမများကိုယ်ပိုင်ဉာဏ်ရအောင်ကိုယ်တိုင်မြင်အောင်လုပ်ကြရမှာဖြစ်ပါတယ်တတိထာဝရိယဆိုင်ရှုနေတဲ့အချိန်ရှုစိတ်ကလေးပေါ်တယ်အဲ့ဒီရှုစိတ်ကလေးကအချိန်တိုင်ရင်ပြက်မှာတေချာလို့အနေစာပြက်လဲသွားရောလက္ခဏာရှင်းရှင်းပြောရရင်တော့အဖြစ်ကိုမြင်တာလေအနေစာအပြက်ကိုမြင်လိုက်မှလက္ခဏာပေါင်းလိုက်တော့အနေစာလက္ခဏာဝင်လေလက်ကုံသွားရှုစက်ကလေးမရှိတော့ဘာလားလို့ဟိုကလည်းကုံရောဒီကမရှိတော့ဘာလားလို့သိတာသိလိုက်တဲ့ဉာဏ်ကိုအဲ့ဒါအနေစာလက္ခဏာဉာဏ်လို့ခေါ်တယ်ဝင်လေနဲ့ထွက်လေကြားထဲမှာကြားကာလကလေးပြက်သွားတယ်ထွက်လေလဲအစာထုတ်မထုတ်ခင်ဝင်လေကလည်းအဆုံးမှာအဲ့မှာတန့်သွားတယ်အဲ့တန့်သွားတဲ့သဘောကိုအပြက်လို့ဒီလိုသုံးရတယ်အဲ့ဒါမရှိတာပြက်သွားတယ်ဘာလို့ပြက်တာလဲရှုစိတ်ကလေးပြက်သွားတယ်တတိထာဝရိယဆိုင်ပညာနဲ့ကြည့်လုံမရှုနဲ့ဗျာမများနဲ့ရှာမရှုနဲ့စန္ဒမဆုံးနဲ့မမန်ကလေးရှုမမန်လေးရှက်
သတိထားဝိရိယဆိုင်ပညာနဲ့ချင်းရှုနေတဲ့အချိန်မှာရှုစိတ်ကလေးပေါ်တယ်အဲဒီရှုစိတ်ကလေးကအနိစ္စအဲ့ဒါဝင်မရှိတာကလက္ခဏာသိလိုက်တာကဉာဏ်ပေါက်လိုက်တော့အနိစ္စလက္ခဏာဉာဏ်ဒါမူလကမ္မထာအနေဆလက္ခဏာဉာဏ်လေးပြောနေတယ်။တတိတံဝရိယဆိုင်မင်းမြင်အောင်ကြိုးစားအထူးကူးဆိုင်ပေး။ရှုစက်ကလေးပေါ်နေရှုစိတ်မှလည်းတိဒါအနေဆကိုတိတာ။ရှုစက်ကလေးနဲ့အစင်းကလေးနဲ့အချိန်ကုန်သွားရောမရှိတော့ဘူး။အော်မရှိတော့ပါလားလို့တိရင်အဲ့ဒါလက္ခဏာကိုတိတာ။ဘာလက္ခဏာလဲအနေဆလက္ခဏာ။အဲ့ဒီမူလကမ္မထာလေးရှုနေတာဂျာတို့ကမ္မထာလေးခန္ဓာကိုယ်တနည်းကစက္ကနဲ့ပေါ်သွားတာစက္ကနဲ့ပေါ်တာကအနေစအဲ့ဒါပေါ်လေအခုပဲပေါ်ပြီးအခုပဲချုပ်သွားတာကလက္ခဏာပေါ်လိုက်တော့အနေစလက္ခဏာအဲ့ဒါလေမရှိတော့ပါလားလို့သိလိုက်တာကညာပေါ်လိုက်တော့အနေစလက္ခဏာညာပရိဒါဝရိယစိုက်ဒါအနန္တတခင်ကျေးဇူးရှင်မဟုတ်ဆိုတော့ပြသည်မြန်မာစကားမြန်မာနာနဲ့ပိပိပင်ပင်ဆုံးမဩဝါဒပေးသွားလို့ယောဂီတို့ပေါ်ပြီးတော့နိမ့်မှန်လမ်းမှန်တိကွင့်ကျင်ကွင့်နားလည်ကွင့်သဘောပေါက်ခွင့်ရကြတယ်။တနည်းအားဖြင့်လှုပ်ကနေပေါ်တာအဲ့ဒါလှုပ်ကနေပေါ်တာကအနေစအဲ့ဒါပေါ်လို့မရှိတာကလက္ခဏာတိလိုက်တာကညာပေါ်လိုက်တော့အနေစလက္ခဏာညာယောဂီတို့လိုရမယ့်အလောက်ကနှုတ်ထက်ကလည်းအနေစလက္ခဏာညာအနေစလက္ခဏာညာအနေစလက္ခဏာညာဒီလိုလိုက်ညွတ်နေရမှာမဟုတ်ဘူးပေါ်တာပြတ်တာသူနှစ်ချက်ကိုတိလိုက်ရင်လုတ်ကနေပေါ်တာလည်းတည်တယ်အဲ့ဒါဘလို့မရှိတာလည်းတည်တယ်စက်ကနေပေါ်တာလည်းတည်တယ်အဲ့ဒါဘလို့မရှိတာလည်းတည်ရင်အဲ့ဒါအနေစာလက္ခဏာညာရတော့တာပေါ့စိတ်ထက်ကလည်းအနေစာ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 အဲ့လိုညွတ်နေရမှာမဟုတ်ဘူးအဲ့လိုစကူရင်နေရမှာမဟုတ်ဘူးအဲ့ဒါကပฏิစိတ်တာခေါ်တယ်ဘယ်ကအနေစာမှမသိဘယ်ကဒုက္ခမှမသိဘယ်ကအနတ္တမှမသိရမ်းစိတ်ရမ်းညွတ်ရမ်းထဒါလုံးဖြစ်ပါစေနဲ့ယောဂီတို့လှုပ်ကနေပေါ်တာကအနိစ္စအဲ့ဒါဘာလို့မရှိတာကလက္ခဏာအမရှိတော့ပါလားလို့စွန့်နေချလိုက်တာကညာပေါင်းလိုက်တော့အနိစ္စလက္ခဏာညာဟောအဖြစ်ကိုသိတာဒီအနိစ္စအပြက်ကိုသိတာဒီလက္ခဏာသိလိုက်တာကညာပေါင်းလိုက်တော့အနိစ္စလက္ခဏာညာပဋိဌာရှင်ကနေပူသွားတာကအနိစ္စအဲ့ဒါဘာလို့အခုပူပြီးအခုမရှိတာကလက္ခဏာအဲ့ဒါအောင်မရှိတော့ပါလားလို့သိလိုက်တာကညာပေါင်းလိုက်တော့အနိစ္စလက္ခဏာညာတတိထာဝရိယဆိုင်ပညာနဲ့ကြည်လုံးမရှုနဲ့ဗျာမညာနဲ့ရှာမရှုနဲ့မူလကမ္မဋ္ဌာန်းဂျာတုကမ္မဋ္ဌာန်းနှစ်ခုလုံးခွဲပြီးတော့မှကျေးဇူးဆက်နေပါလေနာတိပြထိတိယောနဓမ္မဖြစ်ပြအဲ့ဒါကာယ ानु ပတနာရှုစိတ်ရှိစိတ်ဖြစ်ပြက်စေတ္တ ानु ပတနာပရိသာဝရိယဆိုင်အဲ့လိုမူလကမ္မဋ္ဌာန်းခြားတို့ကမ္မဋ္ဌာန်းရဲ့ဖြက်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 နဲ့ပေါ်လိုက်ပြောက်လိုက်ပေါ်လိုက်ပြောက်လိုက်ရှုစိတ်ကလေးပေါ်လိုက်ချုပ်သွားလိုက်ရှိစိတ်ကလေးပေါ်လိုက်ချုပ်သွားလိုက်ခြားတို့ကမ္မဋ္ဌာန်းဖြစ်တဲ့လှုပ်ရင်လှုပ်စိတ်ကလေးပေါ်လိုက်ချုပ်သွားလိုက်ရရင်ရစိတ်ကလေးရစ်ကနေပေါ်လိုက်ချုပ်သွားလိုက်ကျင်ကျင်စိတ်ကလေးနိုင်ရင်နာစိတ်ကလေးပူရင်ပူစိတ်ကလေးအောက်ရင်အောက်စိတ်ကလေးဒါအားလုံးကိုကိုယ်စိတ်လို့ခေါ်ပါတယ်ကိုယ်ပေါ်မှာပေါ်တဲ့စိတ်မလို့ကိုယ်စိတ်ဝေဒနာနဲ့ပြောရင်တော့ဒုက္ခဝေဒနာပေါ့ရုပ်ဘက်ကပြောမှဆိုတာဖောက်ပြန်လိုက်ပျက်စီးလိုက်ပေါ့တတိထာဝရိယဆိုင်ပညာနဲ့ကြည့်စကနဲ့ပေါ်သွားတာကအနေစအဲ့တော်လေးမရှိတာကလက္ခဏာမရှိတော့ပါလားလို့ယောဂီတိလိုက်တာကညာအဲ့တော့ယောဂီတို့မှာအဖြစ်ကောအပြက်ကောနှစ်မျိုးလုံးကိုတွေ့ရင်အနိစ္စလက္ခဏာညာရတော့တာပေါ့ဒါကြောင့်ပါဠိတော်ကတတတံသမိတံအဘောကိဉ္စံစေတတအတိမုစ္ဆမံနောပညာပရိယောဂဟံမံနောတောအတဝနံခေယတတတံသမိတံအဘောကိဉ္စံတတတံသမိတံအမြဲမပြတ်ကလေးဆုံးဖြတ်ပေးရမယ်ဇာတုကမ္မဋ္ဌာန်းပေါ်ရင်ဇာတုကမ္မဋ္ဌာန်းကိုရှုဘယ်ကားမှဈာတုကမ္မထာမပေါ်ဘူးဗျာဆိုရင်မူလကမ္မထာအိမ်တယ်ကိုထန်ရှုအဲအိမ်တယ်ရှုစိတ်ရှိစိတ်ကလေးကိုရှုရင်ရှုစိတ်ကလေးပါလားလို့သိနေတာဟာဒါအနေဆောက်သိတာပဲချုပ်လဲချုပ်သွားရောပြက်လဲပြက်သွားရော
ဝင်နေတဲ့ကောင်မှာအော်ရှုစက်ကလေးမရှိတော့ပါလားလို့သိရင်အပြက်ကိုသိအဲ့ဒါလက္ခဏာကိုသိတာဘုသူ့ရဲ့လက္ခဏာလဲအနေစာရဲ့လက္ခဏာသိလိုက်တာကညာပေါင်းလိုက်တာအနေစာလက္ခဏာညာဒါပြန်တိုးချင်းလို့ရင်အချုပ်ပြောရရင်ယောဂီတို့ကဖြစ်ပြက်ကလေးတွေမြင်နေဖို့ပဲမူလကမ္မဋ္ဌာန်းရှုစိတ်ရှက်စိတ်ဖြစ်ပြက်ဈာတုကမ္မဋ္ဌာန်းပုဂ္ဂနဲ့ဣဂနဲ့တုဂ္ဂနဲ့ညဂနဲ့တုဂ္ဂနဲ့တုဂ္ဂနဲ့ပေါ်လာတာ ਨੇ ဒါဈာတုကမ္မဋ္ဌာန်းတွေလို့ပြောတာလောကနဲ့ပေါ်လာချုပ်သွားလိုက်စကနဲ့ပေါ်လာချုပ်သွားလိုက်ယာကနဲ့ပေါ်လာချုပ်သွားလိုက်ဒါအနိစ္စလက္ခဏာတွေကြည့်ပြန်အဲတိလိုက်တာကညာပေါ်လိုက်တော့အနိစ္စလက္ခဏာညာအဲ့လိုတရားလေးတိုင်းနေကနေတော့မှစကနဲ့ငိုက်ပြီးသွားတယ်စကနဲ့ငိုက်ပြီးသွားတယ်ဆိုရင်ခန္ဓာကိုယ်ယိုင်သွားတယ်စကနဲ့တော့စကနဲ့တော့အောင်းလို့တိလိုက်တိလိုက်ရောယိုင်သွားတဲ့ရုပ်ကြီးမရှိပါနဲ့အော်ငိုက်ပြီးတဲ့စက်ကလေးပါလားလို့ရှုလိုက်ပါငါမြင်တဲ့စက်ကလေးကပေါ်ရင်ပမာပေါ်မနှောမှာပေါ်တယ်။ရှုရင်ပမာရှုမလဲမနှောမှာပဲရှု။ရိုင်သွားတဲ့ရုပ်ကြည့်သွားမရှုနဲ့ရိုင်သွားတဲ့ရုပ်ကြည့်ကအထယ်မဟုတ်လို့ပညတ်။ပညတ်ကိုရှုရင်ရောဂုတမထားပဲဖြစ်နေမှာ။အပြင်အာယုံမရှုပါနဲ့။ခန္ဓာကိုယ်ကပမာသဘောတရားကိုသာအမှန်တိုင်းမြင်အောင်ရှုပါ။ရှုပါဆိုကြည့်ပါလို့ပြောတာပါ။ရှုတာနဲ့ကြည့်တာနဲ့အတူတူပါပဲ။ပြန်မြင်တဲ့အတိုင်းဆုံးဖြတ်ရမယ်ရှုနေတဲ့အချိန်မှာရှုစိတ်ကလေးပေါ်လို့ရှုစိတ်ပါလားလို့ဆုံးဖြတ်ဝင်လေကုံသားတော့ရှုစိတ်ကလေးမရှိဘူးမရှိတော့ပါလားလို့သူလည်းပြက်ရကွာလည်းမရှိတော့ပါလားလို့ဆုံးဖြတ်လိုက်တတိဌာဝရိယဆိုင်ပညာနဲ့ကြည်မူလကမ္မဋ္ဌာန်းဈာတုကမ္မဋ္ဌာန်းအဲ့လိုရှုနေရင်ကနေတော့စက္ကနငိုက်မိပါတယ်ငိုက်မိတဲ့စိတ်ကလေးငါမြင်တဲ့စိတ်ကလေးကပေါ်ရင်မနှောမှာပေါ်တယ်။မနှောမှာပေါ်ရင်စက္ကန့်အော်ငါမြင်တဲ့စိတ်ကလေးမရှိတော့ပါလား။ဟုတ်ငါမြင်တဲ့စိတ်ကလေးမရှိတော့ပါလား။ငါမြင်တဲ့စိတ်ကလေးကပေါ်ရင်ပမာပေါ်မနှောမှာပေါ်ရှုရင်ပမာရှုမနှောမှာပဲရှု။အမှစိတ်ကလေးပြန်လဲတရားလေးထိုင်နေတာစိတ်ကလေးဖြားဆိုပြန်လဲသွား။အင်းကိုလည်းပြန်လဲမယ်မြေးတွေမြေးတွေစီလည်းပြန်လဲရင်ပြန်လဲမယ်။အဲမိမိရဲ့အကြောင်းကိုလည်းပြန်လဲရင်ပြန်လဲမယ်မိမိပြောခဲ့ဆိုခဲ့လုပ်ခဲ့ကိုင်ခဲ့တဲ့အပေါ်မှာပြန်လာပြီးတော့မှလည်းပဲပြန်လာရင်ပြန်လာမယ်ဘယ်ကိုပဲပြန်လဲပြန်လဲသို့သူတော်ကောင်းများကပြန်လဲနဲ့ဟိုအာယုံနောက်တည်းရှောင်မလိုက်နဲ့မနှောမှပေါ်တဲ့ပြန်လဲနဲ့စိတ်ကလေးကိုပဲရှိမရှိရှုရမှာဟိုအိမ်ကိုပြန်လဲနဲ့အိမ်ရဲ့အာယုံကြီးကိုရှုရမှာမဟုတ်ဘူးသာသမိစီပြန်လို့ပေါ်လာတဲ့မနှောမှထင်လာတဲ့သာသမိအာယုံတွေကိုတွားပြီးတော့ရှုနေရမှာမဟုတ်ဘူးအဓိကကတော့ပြက်လက်နဲ့စိတ်ကိုရှုရမှာအဲ့တော့ပြက်လက်နဲ့စိတ်ကလေးကလည်းပေါ်ရင်မမပေါ်မနှောမှာပေါ်ချုပ်ရင်မမချုပ်မနှောမှာပဲချုပ်တတိဌဝရိယဆက်ဖြားဆိုစိတ်ကလေးပြက်လက်သွားတယ်ချက်ချင်းမသိဘူးနောက်မှအော်ပြက်လက်နဲ့စိတ်ကလေးပါလားလို့သိပြီလားအော်ပြက်လက်နဲ့စိတ်ကလေးပါလားလို့သိလိုက်လို့ရှိရင်ပြက်လက်နဲ့စိတ်ကလေးမရှိတော့အောင်အဲ့ဒီအချိန်မှာမနှောမှာတိတဲ့စိတ်တဲ့အစာထုတ်တယ်ဧကံစိတ်တံတမာယုတံဧကံတပါးသောစိတ်တံစိတ်တိတမာယုတံတထာနာတိ၌ကောင်းစွာဖြစ်ပေါ်၏စိတ်နှစ်ခုပြိုင်ပေါ်ယုတ်ထုံးစံမရှိဘူးဆိုတာတဏှာထဲမှာဆိုတာယောဂီတို့ဘုန်းကြီးကျေးဇူးဆက်ခဲ့ပြီးပါပြီတဏှာထဲမှာစိတ်နှစ်ခုပြိုင်ပေါ်ယုတ်ထုံးစံမရှိပါဘူးပေါ်ရထာနာချင်းတူးနေစိတ်နှစ်ခုပြိုင်မပြိုင်ဘူးသူကဒါကြောင့်ပြက်လက်နဲ့စိတ်ကလေးကလည်းမနှောမှာပေါ်တယ်တိတဲ့စိတ်ကလေးကလည်းမနှောမှာပေါ်တယ်ပြက်လက်နဲ့စိတ်နဲ့တိတဲ့စိတ်ဆိုတာကနှစ်ခုပြိုင်ပေါ်ယုတ်ထုံးစံမရှိဘူးပရမတာတောင်စင်ရင်မြဖျားဆိုပြန်လဲချက်ချင်းမသိသေးဘူးနောက်မှအောင်ပြက်လက်နဲ့စိတ်ကလေးပါလားလို့တိလိုက်တဲ့အချိန်မှာပြက်လက်နဲ့စိတ်ကလေးမရှိတော့အောင်အချိန်မှာတိတဲ့စိတ်ကလေးပဲအစားထိုးတယ်အဲ့ဒါပြက်လက်နဲ့စိတ်ကလေးကပေါ်လာတော့ကအနေစာပြက်သွားတာကလက္ခဏာအဲ့ဒါလို့အောင်ပြက်လက်နဲ့စိတ်မရှိတော့ပါလားလို့အောင်ပြက်လက်နဲ့စိတ်မရှိတော့ပါလားလို့တိလိုက်တာကမရှိတော့ပါလားလို့စွန့်နဲ့ချလိုက်တာကညာအဲ့ဒီညာဘာညာလဲအနေစာလက္ခဏာညာဒီပြဏနဲ့စိတ်ဆိုတာကမောဟအာရိကအနုတ္တမဥဒ္ဒေစဉ်းစားတိလို့ဘုရားပါဠိတော်ကရှိနေတဲ့အတွက်ပြဏနဲ့စိတ်ဆိုတာကအမှန်တရားကိုတရားကိုကောက်ရင်တော့မောဟပေါ့ဒါကြောင့်အတွင်းဧည့်သည်6ယောက်ထဲမှာမောဟကိုထည့်ထားတာအတွင်းဧည့်သည်6ယောက်ကိုအတွင်းဧည့်သည်6ယောက်ကလည်းပဲသာရိယဝတ္ထုမှာပေါ်တာမျိုးလို့သူလည်းအရှုခံတရားအဲ့ဒါပြက်လက်သွားတယ်အော်ဒါပြက်လက်နဲ့စိတ်ကလေးပြက်လက်နဲ့စိတ်ကလေးလို့တိလိုက်တာနဲ့
ပြောင်းလဲစိတ်ကလေးလည်းမရှိတော့ဘူးအဲ့ဒီအချိန်မှာမနှောအိမ်မှာတိတဲ့စိတ်ကလေးအစားထိုးသွားတယ်အရင်ကပြက်လက်နဲ့စိတ်ကလေးမနှောမှာပေါ်တယ်နောက်အဲ့ဒါပြက်လက်နဲ့စိတ်ကလေးမရှိတော့ပါလားလို့တိလိုက်ရပြက်လက်နဲ့စိတ်ကလေးကအပြက်တိတဲ့ညာကမဲ့အဲ့လိုအပြက်နဲ့မနှောကဲလို့အနစ်ဆက်လက္ခဏာညာရပြီဆိုရင်တော့စောင့်ကြည့်နောက်ထပ်ပြက်လက်မှုတွေအစားထိုးမလာဘူးဆိုရင်မူလကမ္မဋ္ဌာန်းဖြစ်တဲ့ယူစိတ်မရှိပါလားဆိုင်စိတ်မရှိတော့ပါလားဒါကိုပြန်ထိုင်ဒါလည်းအနစ်ဆက်လက္ခဏာပါပဲဒိဋ္ဌာဝရိယဆိုင်ပညာနဲ့ကြည့်အရှုကံနဲ့အရှုဉဏ်ခွဲပြီးတော့ကျေစုဆက်နေပါလေယောဂီဒိဋ္ဌာဝရိယဆိုင်ပညာနဲ့ကြည့်လုံးမရှုနဲ့ဗျာမများနဲ့ရှားမရှုနဲ့ဆန္ဒမဆုံးနဲ့တရားလေးထိုင်နေနဲ့စက္ကနဲ့ငံ့ပြီးသွားရင်ငံ့ပြီးတဲ့စိတ်ကိုရှုခုနပြောသလိုပဲစက္ကအောင်ငံ့ပြီးတဲ့စိတ်လေးအင်းမရှိတော့ပါလားစက္ကအောင်ငံ့ပြီးတဲ့စိတ်လေးအင်းမရှိတော့ပါလားအဲငံ့ပြီးတဲ့စိတ်ကလေးကပေါ်ရပမာပေါ်လဲမနှောမှာပဲပေါ်တယ်ရှုရင်ပမာရှုရမလဲမနှောမှာပဲရှုရမယ်မနှောမှာပေါ်ရင်မနှောမှာရှုတတိထာဝရိယဆိုင်ပညာနဲ့ကြည့်လုံးမရှုနဲ့ဗျာမများနဲ့ရှာမရှုနဲ့စန္ဒမစုံနဲ့မနောအိမ်မှာဓာတ်တို့ကမ္မထံဖြစ်တဲ့ပြလနဲ့စိတ်ပေါ်ရင်ပြလနဲ့စိတ်ကိုရှုသူလည်းဓာတ်တို့ကမ္မထံမှာအများအားပေါ်တာမှမဟုတ်ပဲအကြောင်းတိုက်ဆိုင်မှာပေါ်လာတာမို့သူ့ဓာတ်တို့ကမ္မထံလို့ခေါ်တယ်တရိဒာဝရိယဆိုင်မကျင်တဲ့စိတ်ကလေးတွေပေါ်လာရင်လည်းအဲ့ဒါမကျင်တဲ့စိတ်ကလေးပါလားဒေါသစိတ်ပေါ့သူလည်းပေါ်ရင်ပမာပေါ်လဲမနှောမှာပေါ်တယ်မနှောမှာပေါ်ရင်မနှောမှာရှုလိုက်တယ်မှဒေါသစိတ်ကလေးပေါ်တယ်မကျင်တယ်လက်ကြောင်အဲ့ဒါမကျင်တဲ့စိတ်ကလေးပါလားလို့တိလိုက်တဲ့အချိန်မကျင်တဲ့စိတ်ကလေးကမရှိတော့ဘူးအဲ့ဒီအချိန်မှာတိတဲ့ဉာဏ်စိတ်ကလေးပဲမနှောအိမ်မှာအစားထိုးတယ်ဧကံစိတ်တံတမာယုတံတလုံးနဲ့မကျင်တဲ့စိတ်ကလည်းမနှောမှာပေါ်မယ်တိတဲ့စိတ်ကလည်းမနှောမှာပေါ်မယ်နှစ်ခုပြိုင်ပေါ်ရထုံးစံမရှိဘူးစိတ်ဒီတနည်းအားနဲ့မှနှစ်ခုပြိုင်ပေါ်ရထုံးစံမရှိဘူးအဲ့ဒါပထမတော့မကျင်တဲ့ဒေါသစိတ်ကလေးပေါ်တယ်နောက်တော့အဲ့ဒါဒေါသစိတ်ကလေးပါလားလို့သိလိုက်တဲ့အချိန်မှာဒေါသစိတ်ကလေးမရှိတော့ဒိဋ္ဌာဝရိယဆိုင်မမပြာတူတော်တို့မနောအိဟရိယဝတ္ထုဓမ္မအရှုကံဈာတို့ကမ္မထံမပေါ်ပါဘူးဘုရားဆိုရင်မူလကမ္မထံဖြစ်တဲ့ရှုစိတ်ရှက်စိတ်ကိုပြန်ရှုပေးဒိဋ္ဌာဝရိယဆိုင်ပြလဲရင်ပြလဲတဲ့စိတ်ကိုရှုပေါ့ငမ်းမိရင်ငမ်းမိတဲ့စိတ်ကိုရှုမကျင်တဲ့ရင်မကျင်တဲ့စိတ်ကိုရှုအကယ်၍များပေါ့လေအကြောင်းတိုက်ဆိုင်လို့တခင်တဲ့စိတ်တမိခင်တဲ့စိတ်တသရိယာတဲ့စိတ်တမိသရိယာတဲ့စိတ်စီးပွားရေးအယောင်ဝသရိယာတဲ့စိတ်ပွဲစားသရိယာတဲ့စိတ်အေးချိန်ထားတဲ့ပုံကိုပြန်ပြီးတော့မှသရိယာတဲ့စိတ်အဲ့ဒါပြလဲတဲ့စိတ်တကြည့်ပဲအကုန်လုံးကောက်ရတယ်အဲ့ဒါခင်ရမယားနဲ့ပေါင်းရင်တော့သူလောဘစိတ်လို့ခေါ်တယ်လိုချင်တဲ့စိတ်ရချင်တဲ့စိတ်ရောက်ချင်တဲ့စိတ်ဝယ်ချင်တဲ့စိတ်အဲဒီစိတ်ကလေးတွေပေါ်လာရင်လည်းမနှောမှာပဲပေါ်တယ်မနှောမှာပေါ်ရင်မနှောမှာရှိပဋိဌာန်ဝရိယဆိုင်ပညာနဲ့ကြည့်လုံးမရှုနဲ့ဗျာမများနဲ့ရှာမရှုနဲ့စန္ဒမစုံနဲ့
တရိဒာဝရိယဆိုင်ပညာနဲ့ချင်မူလကမ္မဋ္ဌာန်းပေါ်ရင်မူလကမ္မဋ္ဌာန်းကိုရှုဈာရုကမ္မဋ္ဌာန်းပေါ်ရင်ဈာရုကမ္မဋ္ဌာန်းကိုရှုဘယ်အရှုခံတရားလေးပဲပေါ်လာဖြစ်ပြီးပြတ်မှတေချာလို့အနေစဟေးပေါ်လာတာကအနေစအဲ့ဒါလေးနောက်ကညာလေးကလိုက်လိုက်တော့မရှိတော့ပါလားမရှိတာကလက္ခဏာသိလိုက်တာကညာပေါ်လိုက်တော့အနေစလက္ခဏာညာအဲ့ဒါပူတဲ့သဘောအေးတဲ့သဘောလွတ်တဲ့သဘောညင်တဲ့သဘောတောက်တဲ့သဘောတင်းတဲ့သဘောဘယ်သဘောလေးပေါ်လာခန္ဓာကိုယ်ထဲမှာပေါ်လာတဲ့ဖောက်ပြန်မှုမှန်တယ်များခန္ဓာမှာပေါ်လာမှုခန္ဓာကြီးကဒုက္ခသစ္စာအေးတုံးမပေါက်တဲ့မှုတုံးမဝါဘပေါက်တော့မှုဝါမို့လို့ခေါ်တယ်လို့အေးယောဂီတို့ဘုန်းကြီးတို့ရဲ့ခန္ဓာကိုယ်ကြီးကဒုက္ခသစ္စာဆိုတော့ဒီဒုက္ခသစ္စာခန္ဓာမှာမှီးပြီးတော့ပေါ်လာတဲ့ဖောက်ပြန်မှုမှန်သမျှကလည်းဒုက္ခပဲပေါ့ဒုက္ခသစ္စာမှာမှီးပြီးပေါ်ရတဲ့ဖောက်ပြန်မှုတပေါင်းမလို့သူ့ကိုဒုက္ခလို့ခေါ်လာဒါကလှုပ်ကနေပေါ်သွားတာကဒုက္ခအဲ့ဒါဘာလို့မရှိတာကလက္ခဏာအော်မရှိတော့လားတိလိုက်တာကညာပေါင်းလိုက်တော့ဒုက္ခလက္ခဏာညာစိတ်ငနဲ့ပူသွားတာကဒုက္ခအဲ့ဒါလည်းမရှိတာကလက္ခဏာအဲ့ဒါမရှိတော့လားလို့တိလိုက်တာကညာပေါင်းလိုက်တော့ဒုက္ခလက္ခဏာညာတတိတံဝရိယသရှုနေတဲ့အချိန်မှာရှုစက်ကလေးပေါ်လာတာအဲ့ဒါလေးကရှုစက်ကလေးကကိုမှာပေါ်တာမို့သူ့လည်းဒုက္ခလို့ခေါ်တယ်ခန္ဓာမှာပေါ်တာမို့ရှုစက်ကတော့မှတိုင်မှအိမ်မှာပေါ်တာမဟုတ်ဘူးခန္ဓာမှာပေါ်တာပေါ်လာတဲ့ရှုစက်ကလေးကဒုက္ခဝင်နေလက်ကုန်းသွားအဲ့ဒါဘာလို့မရှိတော့ဘူးမရှိတာကလက္ခဏာတိလိုက်တာကညာပေါင်းလိုက်တော့ဒုက္ခလက္ခဏာညာဟောအချင်းချုပ်ပြောရရင်တော့ဖောက်ပြန်တာကဖြစ်တာအဲ့ဒါဘာလို့မရှိတာကပြက်တာဖြစ်ပြက်ကိုမြင်ရင်ပဲယောဂီတို့ဒုက္ခလက္ခဏာကိုမြင်တော့တာပဲအိစ္ဆာလက္ခဏာညာဆိုတာလည်းဒါပဲဒုက္ခလက္ခဏာဆိုတော့ဒါပဲစကလုံးလေးပဲပြောင်းသွားတယ်ဘာလို့ပြောင်းလဲတချို့ယောဂီများကတချို့တာလောကကတချို့ကျွတ်တန်းဝင်တဲ့ပုဂ္ဂိုလ်ကတချို့ပုဂ္ဂိုလ်ကအနေစာလက္ခဏာလို့ဟောမှသဘောပေါက်တယ်။တချို့ယောဂီကဒုက္ခလက္ခဏာလို့ပြောမှသဘောပေါက်တယ်။အချို့သောပုဂ္ဂိုလ်ကအနတ္တလက္ခဏာလို့ပြောမှသဘောပေါက်တယ်။ဒါကြောင့်ဖြစ်ပျက်တစ်မျိုးတည်းကိုပဲအနေစာဒုက္ခအနတ္တလို့လက္ခဏာရဲ့သုံးခုနဲ့ခွဲခြားပြီးတော့ဟောပေးနေရတယ်။ဘာကြောင့်လဲ?ပုဂ္ဂိုလ်နဲ့ဇယိုက်နဲ့ကမ္မထမ်းခြင်းမတူလို့သာမှတ်ဒါကြောင့်စက္ကနေပေါ်သွားတာကဒုက္ခအဲ့ဒါလည်းမရှိတာကလက္ခဏာအဲ့ဒါအောင်မရှိတော့ပါလားလို့သိလိုက်တာကညာပေါင်းလိုက်တော့ဒုက္ခလက္ခဏာညာလုက္ကနေပေါ်သွားတာကဒုက္ခအဲ့ဒါလည်းမရှိတာကလက္ခဏာအဲ့ဒါအောင်မရှိတော့ပါလားသိလိုက်တာကညာပေါင်းလိုက်တော့ဒုက္ခလက္ခဏာညာသတိတံဝရိယဆိုင်ပညာနဲ့ကြည့်အံ့ကြည့်မတိုင်းအောင်ဧခန္ဓာကိုယ်တက်ကအကြောင်းအကျိုးကဧခန္ဓာကိုအပေါ်ကအောက်ကကျမ်းမြင်အမှားကလည်းရှိအပေါ်ကအချိန်30 40ကလည်းဖြစ်တာအေးပြီးတော့တစ်ခေါက်ကိုယ်ကလည်းကိုယ်ပြီးထိုင်ထားတဲ့အခါကျတော့ခန္ဓာကိုယ်တစ်ခုလုံးရဲ့ weight အလုံးဟာမိမိရဲ့ခန္ဓာကိုယ်အောက်ပိုင်းမှာတွားပြီးတော့မှဝန်ထမ်းတယ်လို့ဖြစ်နေတော့အဲ့ဒီမှာခန္ဓာကိုယ်အပိုင်းနဲ့မှာနာမှုသဘောလေးတွေ၊ကျင့်မှုသဘောလေးတွေ၊အောက်မှုသဘောလေးတွေ။ဘုံတွေကစက္ကနေ၊ဒီနေ့ကအောက်နဲ့၊ဒီနေ့ကကျင့်နေ၊ဒီနေ့ကရာနေ၊စသည်အဖြစ်ပေါ်လာမယ်။ဘယ်မှာလေးပေါ်လာ။ခန္ဓာနဲ့ကင်းပြီးပေါ်လာမှာဘူး။ခန္ဓာမှာပေါ်လာမှုခန္ဓာကြီးကဒုက္ခသစ္စာ။ဖောက်ပြန်လာတဲ့ပုံမှုအေးမှုလှုပ်မှုညင်မှုတောက်မှုတင်းမှုသဘောလေးတွေကဒုက္ခ။ဒုက္ခသစ္စာမှာမှီပြီးပေါ်ရတဲ့ဖောက်ပြန်မှုလို့သူဒုက္ခလို့ခေါ်တာ။အဲ့ဒါကြောင့်ပေါ်လာတာကဒုက္ခအဲ့အဲ့ဒီသဘောလေးမရှိတာကလက္ခဏာအဲ့လိုမရှိတော့ပါလားလို့သိလိုက်တာကညာပေါင်းလိုက်တော့ဒုက္ခလက္ခဏာညာတတိထာဝရိယဆိုင်ပညာနဲ့ကြည့်လုံမရှုနဲ့ဗျာမများနဲ့ရှာမရှုနဲ့အေးယောဂီတို့အတွက်သတ်မှတ်ထားတဲ့အချင်းဟာ15မိနစ်သာကြာမှာတော့တယ်ကျန်ရှိနေတဲ့15မိနစ်အချိန်တွင်မှာငါလေးဖြစ်ပြမမြင်မြင်အောင်ကြိုးစားလိုက်မယ်ဆိုတော့အေးတမ္မပဒံလုံလဝရိယကိုကြီးမားစွာထားလိုက်ပါ
အဲ့လိုတရားလေးထိုင်နေနဲ့ခန္ဓာကိုယ်ထဲမှာရှုနေတဲ့အချိန်မှာရှုစိတ်ကလေးရှုလို့ပြီးသွားတော့ပြတ်သွားရှားနေတဲ့အချိန်မှာရှက်စိတ်ကလေးရှက်လို့ပြီးသွားတော့ပြတ်သွားအဲ့ဒါကိုမပေါ်ပါနဲ့မပြတ်ပါနဲ့လို့တပြောလို့မရအောင်ဘာဖြစ်လို့လဲကိုမဆိုင်ကိုမပိုင်လို့ဒါကြောင့်ကိုမဆိုင်ကိုမပိုင်တာကအနတ္တဒါကြောင့်ရှုစိတ်ကလေးပေါ်လာရင်လည်းအနတ္တရှက်စိတ်ကလေးပေါ်လာရင်လည်းအနတ္တရားစိတ်ကလေးပေါ်လာရင်လည်းအနတ္တကျင်စိတ်ကလေးပေါ်လာရင်လည်းအနတ္တပူစိတ်အောင်စိတ်ကလေးပေါ်လာရင်လည်းအနတ္တဒါပြလို့သူ့ကိုအနတ္တလို့သုံးနာမည်မင်းကိုမပိုင်ကိုမဆိုင်လို့ဒါကြောင့်မလို့ကိုပိုင်ကိုဆိုင်နေဆိုရင်မနာနဲ့မထုံနဲ့မကျင်နဲ့မကြိုက်နဲ့မခဲနဲ့ဒီနေရာမပေါ်နဲ့ဒီနေရာပေါ်လို့အမိတ်ပေးလို့ရမှာပေါ့အခုကိုမဆိုင်ကိုမပိုင်တော့အမိတ်ကိုပေးလို့မရဘူးသူဖောက်ပြန်ခြင်းတဲ့နေရာမှာဖောက်ပြန်မယ်သူဖောက်ပြန်ခြင်းတဲ့အချိန်ဖောက်ပြန်မယ်သူပေါ်လာခြင်းတဲ့အချိန်ပေါ်လာမယ်သူပြောက်သွားခြင်းတဲ့အချိန်ပြောက်သွားမယ်အဲ့ဒါကိုယောဂီတို့ဘုန်းကြီးတို့ကအတားလေးညံ့နေစောင့်ကြည့ကတိထဝရဆိုင်ခန္ဓာကိုယ်ကပုကနေအေကနေလှုပ်ကနေညင်ကနေတောက်နေတင်းကနေပေါ်လာတာကိုကဆူတောင်းလို့ပေါ်လာတာမဟုတ်ဘူးကိုကစန္ဒပြုတ်လို့ပေါ်လာတာမဟုတ်ဘူးကိုကတောင်းပန်လို့ပေါ်လာတာမဟုတ်ဘူးခန္ဓာကိုယ်ကဓာတ်ကြီးလေးပါတိုးဝေထိကအကြောင်းတိုက်ဆိုင်လို့ပေါ်လာခန္ဓာပြင်ပကမဲ့ခြင်းရင်လေးနေပူမွေကင်းတန်းဒီပြင်ပကဖတ်တပ်ပါယုံဆိုတာတွတိဇာနဲ့ယောဂိတို့ဘုန်းကခန္ဓာကိုယ်အကာယအကြည်နဲ့တွားပြီးတော့မှတွေ့မိထိမိနားမိခိုမိတဲ့အတွက်ကြောင့်ခန္ဓာကိုယ်မှာရမှုသဘောလေးအောက်မှုသဘောလေးကျင်မှုသဘောလေးလှုပ်မှုသဘောလေးငြိမ်မှုသဘောလေးတက်မှုသဘောလေးတွေဟာအဲခန္ဓာကိုယ်ရဲ့အရေးပြားပုံမှန်လည်းပဲရမှုအောက်မှုဖူမှုအေးမှုဒီသဘောလေးတွေပေါ်လာလို့အဲခန္ဓာကိုယ်အတွင်းထဲမှာဓာတ်ကြီးလေးပါတစ်ခုနဲ့တစ်ခုတိုးဝေထိခတ်နေတဲ့အတွက်အောက်တဲ့သဘောကျင်တဲ့သဘောထုံတဲ့သဘောပူတဲ့သဘောနားတဲ့သဘောဒါလေးတွေပေါ်လာဘယ်နေရာမှာပဲပေါ်ပေါ်မြန်မာလိုပြောရရင်လက်မောင်းမှာပေါ်ပေါ်ခေါင်းမှာပေါ်ပေါ်ခြေပြားမှာပဲပေါ်ပေါ်နှာခေါင်းမှာပဲပေါ်ပေါ်ပါးမှာပဲပေါ်ပေါ်ကြောမှာပဲပေါ်ပေါ်ဖိုက်မှာပဲပေါ်ပေါ်ဘယ်နေရာလေးပဲပေါ်လာပေါ်လာပေါ်လာတာလေးကကိုယ့်အလိုမလိုက်ကိုယ့်အကြိုက်မဆောင်ကိုယ့်သဘောနဲ့မကိုက်ဖြစ်ချင်တဲ့ပြည်ပြက်ချင်တဲ့ပြက်မှာမဟုတ်လို့သူပေါ်လာတဲ့ကောအနတ္တလှုပ်ကနေပေါ်လာတဲ့လေးကအနတ္တကျင်ကနေပေါ်လာတဲ့လေးကအနတ္တအောင်နဲ့ပေါ်လာတဲ့အနတ္တ။ဟာသူ့ဘာလို့အနတ္တလို့ပြောလို့ကိုယ်သဘောနဲ့လည်းမကိုက်ကိုယ်အလိုက်လည်းမယူကိုယ်ဆရာနဲ့လည်းမကိုက်ညီတဲ့အတွက်ကြောင့်ဖြစ်ချင်းတန်ဖြစ်ပြက်ချင်းတန်ပြက်သွားမှာမဟုတ်ပေါ်လာတဲ့သဘောဓမ္မသဘောလေးကအနတ္တမရပါနဲ့ပြောလည်းမရဘူးမအောင်ပါနဲ့ပြောလည်းမရဘူးမကျင်ပါနဲ့ပြောလို့မရဘူးအချိန်တန်ဖြစ်ချင်းတန်ဖြစ်ပြက်ချင်းတန်ပြက်အဲ့ပေါ်လာတဲ့ရစ်ကနေလှုပ်ကနေစက်ကနေညင်ကနေတောက်ကနေတင်းကနေပေါ်လာတဲ့ဓမ္မလေးကအနတ္တအဲ့အဲ့ဒီသဘောလေးမရှိတာကလက္ခဏာရင်သိလိုက်တာကညင်ပေါ်လိုက်တော့အနတ္တလက္ခဏာညင်သူလည်းအနှစ်ချုပ်လိုက်လို့ရှိရင်တခြားမဟုတ်ဖြစ်ပြက်ပဲအဲ့ဖြစ်တာပြက်တာလေးလှုပ်ကနေပေါ်တာကဖြစ်တာအဲ့သဘောလေးမရှိတာကပြက်တာရှင်ကနေပူတာကဖြစ်တာအဲ့သဘောလေးမရှိတာကပြက်တာအဲ့ဒါဖြစ်ပြက်အဖြစ်ပြည့်တာမဖြစ်ပါနဲ့လို့တားလို့မရဘူးမပြတ်ပါနဲ့လို့တားလို့မရဘူးသူတဘောသူဆောင်တာကိုယ်နဲ့ဘာမှမဆိုင်တဲ့အတွက်ကြောင့်မလို့ကိုယ်ဆိုင်ကိုယ်ပိုင်ဆိုမဖြစ်နဲ့မပြတ်နဲ့လို့တားလို့ရမယ်ကိုယ်မပိုင်ကိုယ်မဆိုင်တဲ့အတွက်ဖြစ်ပါပြတ်ပါလို့တားလို့မရတဲ့အတွက်ပေါ်လာတဲ့ဗေဒမာလေးပေါ်လာပေါ်လာယောဂိတို့တဏ္ဍဘုန်းကြီးတို့တဏ္ဍပေါ်လာတဲ့ဓမ္မမှန်သမျှအနတ္တအဲ့ဒီတဘောလေးကပေါ်ပြီးတာနဲ့ပြတ်သွားတာကလက္ခဏာသတိထားဝိရိယနဲ့စိုက်ပေါ်လာတာကအနတ္တမရှိတာကလက္ခဏာအဲ့ဒါလေးသိလိုက်တာကဉာဏ်ပေါ်လိုက်တော့အနတ္တလက္ခဏာဉာဏ်အနှစ်ချုပ်လိုက်တော့သူလည်းဖြစ်ပြပါပဲဒါကြောင့်တခါကျွယ်ဥလာဘုရုရေးတယ်ခဏဖြစ်ပြတစ်ချက်မတ်တစ်ချက်နဲ့ဖြစ်ပြကိုပိုင်ပိုင်နိုင်နိုင်ညင်ပြီဆိုရင်လက္ခဏာရေ၃ပါးလုံးပါပါတယ်တဲ့ဟိုကဘာလက္ခဏာတရားဘာလက္ခဏာတရားဘာလက္ခဏာအဲ့ဒါကတုတ္တမယဉာဏ်အနေနဲ့သိထားမှာတဲ့ယောဂုတို့ဘာဝနာမယဉာဏ်စစ်စစ်လုတ်တဲ့အချိန်မှာလှုပ်ကနေပေါ်တာကအနတ္တအဲ့တဘလို့မရှိတာကလက္ခဏာတိလိုက်တာကညာပေါင်းလိုက်တော့အနတ္တလက္ခဏာညာ
อนัตตะเนี่ยอนัตตะเนี่ยลักษณะตะโพกขันธ์5ก็ป่ะมั้ยชื่อไม่ชื่อซ้อมแผ่ตาก็ญาณเนี่ยอลุอนัตตะลักษณะเนี่ยญาณเนี่ยป้องไล่มาตาเนี่ยอนัตตะลักษณะญาณหลุขอว่าได้ตริฐาวริยะสัตว์บามันไม่เห็นมั้ยเนี่ยอนิจจลักษณะแลไม่เห็นทุกขลักษณะแลไม่เห็นอนัตตลักษณะแลไม่เห็นแล้วผิดแยกตะชะก็เห็นแล้วอนิจจทุกขอนัตตลักษณะนี่ต้องมาลงในป่าตัวเลย ตริฐาวริยสัยปัญญาเนจิลงไม่ชุเนี่ยเอกขณะกะผิดๆผิดๆกะอนิจจทุกขอนัตตลักษณะลักษณะนี้ตรงมากะผิดๆผิดๆกะทุกขะทิศาอะไรนี้ก็บอกมาติในญาณกะเมฆะทิศาตีมาเลยโลภะโทสะโมหะตัณหามานะทิฏฐิดิเฉยมาผิดๆเนี่ยแม้เนี่ยตะแกงกั้นนี่เลยกิเลสตาเลยกินนี่ล่ะกะตมุติยะทิศาตีเนี่ยไอ้เฉยตมุติยะเลยวินนี่ล่ะกะนิโรธะทิศาพอ ตริฐาวริยสัยปัญญาเนจิลงไม่ชุเนี่ยญาณเนจิลงไม่ชุเนี่ยญาณมัญญาเนี่ยชาไม่ชุเนี่ยมะมันเลชุมะมันเลชะยอกิโตตะตมัตถาได้อเชิงหามะจามีอเชิงด้วยมาปิ่ดออกมาဖြစ်ไปงามะเนตตาจำมาတော့เลยจำชื่อนี้ได้งามะเนอเชิงด้วยงาลิกิเลสตาจำไม่ขออ๋อจุษาไล่มั้ยဆိုတော့ ตัมมปันเตยะลิบาลักไกณฑ์ถ่าไปแล้วมาเป็ดๆทีเนี่ยญาณนี้เนี่ยซ้นเป็ดซ้นเป็ดไปนี่มั้ยส่วนคิริตาจำไม่คุณเลยเนาะบ่ตริฐาวริยสัตว์แล้วผิดเป็ดตะเฉ็ดมาแล้วอนิจจลักษณะทุกขลักษณะอนัตตลักษณะลักษณะนี้ตรงมาปาบาไปลักษณะนี้ตรงมาแล้วไม่มีอย่างหยอดบาไปถ้าจําแล้วอนิจจลักษณะทุกขลักษณะอนัตตลักษณะก็หยุดเนี่ยมาหมดบ่สร้างจิ ปรหัตติอนิจจทุกขอนัตตะเปตตันติยลักขณาปานัตตะอนิจจลักขณะทุกขลักขณะอนัตตลักขณะผิดแยกตะเจ็ดมาผิดแยกตะเจ็ดตาไปอ่อนตามนี้ลักขณะนี้ตรงมาลงปาบาตริฐาวริยสัยปัญญาเนจิลงไม่ชุเนี่ยญาณมัญญาเนี่ย จำศีลนี่ได้เฉยเลยโกปัญญายะอ๋องจุษาไปบายอกิอปองตรอกองดู